เอ้ยยายပြောမယ်เนาะညီလေးเนาะဟာတော့ ਨੇ โอเคเว้ยချိန်လိုက်ပြရမလားညီတို့မောက်ချိန်မလားဟိုอ่ะရေးပေးလိုက်လေညီလေးတသားကြီး9000ဟိုတူတာ9000အဲ့လိုရေးပေးလိုက်ထည့်ရေးလိုက်ထည့်ရေးလိုက်အဲ့ဆိုမှာแกจรมาดูละแกมันก็တော့ดูละဖြစ်ไว้เนาะตะตาอีตะฉินเว้ยตัวแกကောင်းပါလေလက်တူးပါလက်တူးပါအားရများလာကျဟုတ်လားဒါတော့အဲ့ဒါအားရများနေလို့ဖြစ်တာအဲ့ဒီအားအားရများနေလို့ဖြစ်တာမဟုတ်ဘူးအားရနေနေလို့မြင်ခင်ဗျာအားရနေနေတိကျမမှန်တာနော်ဟုတ်ကဲ့ဆက်ထားကဲမကတော့လက်တူးပါလက်တူးဟောဒီယူအောင်မလားအမတ်တူရင်ယူထားပေးရမလားဟုတ်ကဲ့ဟုတ်ကဲ့ဟောဒီခေါ့ခေါ့ကဲကျွန်တော်အမတ်တူရင်တော့တသားကြီးတော့လည်းယူမယ်ဗျအဲ့ဒါလေးတွေတစ်ချက်နော်ကျွန်တော်တို့ကတ်ပြထားလို့ရပါတယ်သူကတောင်းရသူကတောင်းအေးဆောင်းနေတယ်မေးပေးတယ်ဟုတ်လားအေးတစ်ချက်တော့ကိုကြီးရဲ့နော်ဒီမှာနင်းမှာပါကွာအမတ်တူရင်ကဲလက်တူးပါအမတ်ကတော့လက်တူးပါဟယ်လိုညီလေးလက်ပါဗျာနော်အေးညီလေးပြောตุ๊ดานะลีเอ้ขนาดนี้เนาะอ่ําไม่ยาดิโลอ่ําอย่าอ่ําตุ๋นยออยู่เด้หรอล่ะขาอีกเนาะอ๋อเอ้ยอ่ําอย่าอู้อะโลซวยเนาะลอลอเสียอ่ํากว่าโลเอ้ตัวละไม่อยู่เยเด้อู้เด้โอเคโอเคครับเอาล่ะโอเคครับนี่ไหนครับเด้อเอาได้ครับเนี่ยเก็บดูละละมาดูละบาเนาะจนเราอโลโลสวัสดีครับทุกคนอินเตอร์เนชั่นแนลดิสตรงดาวเป็นเปลี่ยนเลยก็จูดูไล่ตา3ละผิดตัวแกไปเนาะ3ละบาเนาะจนเราละ3บาโอเคถ้าเราเจอเราอุปไตยเนาะปฐมบวยอุปไตยเนาะอ่ะอ่ําเป็ดเนี่ยหน่ายท้าเลยเปียโกอองเนี่ยบวยเจอผုံนี่ปูบี้จ่ตัวแล้วเนาะเจอเราฮัลโหลပြောပါเอ้ยฮัลโหลญีนี่เอ้ยตันเอ้ยญีนี่ပြောเอ้ยเจ้าตะวี้ลับบาเอ้ยจ้าเลยญีပြောเลยฮะလက်တရီလေလက်တရီမှာကအော်အေးโอเคနော်သတိုင်းလက်တရီမဲโอเคပေးလာသတိပါပေးလာကောင်းโอเคတမန်ရတာနဲ့သတိုင်းပါယူမယ်ဟုတ်လားဘနလီထည့်ပေးရမလဲတူတာအသားကြီးတည်သွားခဲ့ပြီအာကိုရင်ကုန်ကောင်းပါလေဗျာဘွားဟိုခေကုန်ကြီးနဲ့နော်3လက်ပါရရရရကိုကြာရအောင်3လက်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့မကတော့3လက်ပါနော်ရေတော့မယ်နော်ကိုရင်ရအေးတော့ဥမာတူတာတော့3ပြေနော်တသားကြီးလက်ပါပထမဘွယ်တော့တသားကြီးနဲ့ဥပတိုင်းနဲ့အနိုင်ရရှိထားပါတယ်နော်ဘောကမှာလောက်ပိစွာနေလို့ရှိခဏတိုင်းဖို့ခေါ်ထားပါတယ်နော်ဝင်ကြလားဟမ်အမတ်တူမှာအမတ်တူရေးချင်လူကြီးဟောပေးမယ်ခဏဆောင်ဟာကျေတော့ခေတော့ဒါတော့3လက်ပါခဏကြီးခဏကြီးဘုရားတိုင်းလုံးထုတ်ထားတယ်တသားကြီးချင်းခေါ်သွားပြီ
ကောင်းပါတယ်ဒါဒုတိယပွဲပါเนาะဘယ်ချေးပေါက်လဲညီလေးလောလောဆယ်တော့လဲပယ်နေပဲရှိတယ်เนาะလက်သတိလက်ကျောင်းသားတို့ဘောလုံးသွားကန်နေပါเนาะရေဘေးအတွက်ကျွန်တော်တို့အလူရေဘွေရေဘေးရံပုံငွေပွဲเนาะရေဘေးအတွက်ရံပုံငွေပွဲသွားကန်နေပါနဲ့အဲ့ဒါပြင်ပြန်လာပါပါအသာကြီးချင်းစင်အဲကောင်ခြေဗမိုးနောက်ပြန်ကြီးကတကယ်ကောင်းတယ်ဟုတ်ကဲ1 3ပါအဲ့ဒါဘာကတခါပြန်ပြောပြရမလားဟုတ်ပါမလားဆိုတာလေအေးယူဖို့လားညီလေး3 1ပါဟယ်လိုအေးယူအောင်ယူဖို့လားဟမ်โอเคอันดอตะตาอี2หลีเนาะโอเคโอเคโหมามาเฮ้ตะตาอีบ้านนี่2000ยะพี่เนาะโหมาละมาถอนไล่โหมาไอ้กูเว้ยบี้ไล่ไปดิเตียอีมาเฮ้ยเฮ้ยดูละได้ๆดู2000บี้ไล่มั้ยเบลีโอยัดหนองเลยไปเลยอ่ะกูเลยไปเลยมั้ง1 4บาเออกูเลยตุ๊ดะบักนี่1000ยะพี่เนาะ1000เบลีกูละละมาถองไปเนาะอาซิเอโอเคโหโหดีดีปวย1000ยะพี่เนาะ1000ครับโหเข้ามาก็2 4บาอุบไดโทรทาบีเก3 4บาอุบไดเนี่ยซาบิเนี่ยก็เอาลงๆนี่เลยเปียเนาะป้าย9เปโอควินบาวาเลยลงๆนี่แกมีฮัลโหลเบย์อ่ะใจเลยโทรบาตรีโกโกลงมาบะนลีแล้วอยู่ไปอ่ะมั้ยโอเคครับเออทําเนียวนี่คุณน่ะเอ็งนี่เบย์อ่ะใจเลยကျန်တော့ရှိရပါလားဒီတော့ဆက်ရချစ်တကောင်းပါတော့တူတာဆိုတော့အေးခဏဆောင်ကြီးကောင်းပါတယ်4 3ပါနော်4 3ပါဝေးလာဝေးလာတော့4 3ပါအလို43 43ညီလေးဘယ်ရတော့3 4ပါ9ပြီးပြန်တော့ဘယ်နှလီလဲโอเคโอเคအေးညီလေးတသားဤဘန်းနေပြီးတော့9000ရပြီးတော့9000โอเคဒုတာဘက်ကနေပြီးတော့9000ရပါပြီခင်ဗျာเฮ้ยโหมาดิโหไดเมจได้มั้ยโอเคเนี่ยเดี๋ยวบอกกันไปมาเอ้ยไว้ตาตาอีบ้านนี่ตะถองยาบินี่ตะถองนี่เดทแท้มั้ยบอดี้เดทแท้มั้ยบอดี้ไปได้มั้ยตะถองตะถองมั้ยนี่โอเคบอดี้ถัดโต1000ยาพี่เนาะ1000มาพี่ๆเนาะวนเย็นไปโทรนี่ครับไม่เปลี่ยนไม่เปลี่ยนฮัลโหลโอเคโอเคครับบอดี้อยู่อ๋อมาล่ะครับเบย์อยู่อ๋อคุยอ่ะดีบักล่ะคุยอ่ะโอเคโอเคกูจะไปแล้วอยู่นี่อยู่นี่เฮ้ยจ้าရပဲတက်နေတယ်ခဲယူအေးမယူမမေးဘယ်နှကောင်းတစ်ကောင်းညက်နှကောင်း4000အားသူတို့ကပြားယူတာဘောဒီယူမလားယူမလားသူတို့ကတော့ယူပြီးသူတို့ပေးပြီးဘောဒီယူမလားကွာယူမလားငါတော့ဟုတ်ကဲ့ဘောဒီယူဟဲ့ဘောင်းတောဘောင်းတောခဏလေးရခဏလေးဘောင်းတောမရနေသူတို့ကောင်းကြီးဟုတ်လားဒီမှာ9000ရမယ်နေရာနေခဏလေးဘောဒီကိုပေးလိုက်ညီတို့အားဒီမှာယူလိုက်ပေါ့ဟိုဘောဒီကိုထည့်ပေးလိုက်
โอเคถัดดู5รองยาบาพี่ขะเหมียถัดดู5รองตุ๊ตะบักกันนี่เนาะตะตองชื่อเราว่าขึ้นมาเนาะหอแล้วถ้า5รองนี่แล้วถ้า5รองชื่อดีเลยเนาะบอสิ5รองชื่อดีแท้อ่ะโอเคโอเคตะตองพี่ไว้ตะตองบอสิบอสิกောက်แท้ไปแท้แล้วแท้มาแท้มาคุยคุยคุยจนดีบักก็ตะตองชื่อขนาดนี้ขนาดนี้ขนาดนี้ยาจอยาโอเคบอสิดีปวยตะตองยาพี่เนาะตะตองยามาตะตองเนี่ยเนาะไปขึ้นบีบาแม่เนี่ยบล็อก4ดอก4ดอกบอสินาง5ดอกโอเคไอ้นี่เลยตะตาอีแท้โดตะคองยาพี่เนาะน้ํามาถองบุน้ํามาถองเออเมจิโอเคบอสิเอดีปวยแท้โดตะตองยาพี่เนาะตะตองไปๆมันนี่ไอ้เนี่ยเสร็จแล้วล่ะเนี่ยมองเนี่ยไอ้เนี่ยเออ4รอบเนาะนี่เนี่ยยาเอ้ยๆอุปทานบักก็นี่ก็4รอบยาพี่เนาะขณะนี้จนมาบอดี้แท้ๆไปเลยตะตองพี่เองชื่อเองแท้ๆไปมั้ยเนาะตาตาจีก็มาดิก็มาโกยโกยว่ะบาเออวันนี้แจกเอาไอ้นี่นี่ตาตาอีตะถองย่ะพี่เนาะตาตาอีตะถองตาเช่โยมมาดิถอดล่ะโอเคนอกถ้าถัดดูตะถองย่ะเลยเนาะตุฎาบักก็ก็ต้องไปว่ะตะเลยว่ะโอเคแม่งก็เราเจอเรา5 4บาเปียเนาะจีเดี๋ยวหนีตัวไปเนาะ5 4บาเอ๊ะๆกูแม่งห่มก็หลบไปเหมือนเนาะ5 4บาเนาะจบแล้วแม่งโอเคตันตาอีบ้านนี่ตะถองยาพี่เนาะตะถองเฮ้ยพี่อ๋อเฮ้ยนามเปาเลยนี่บาดุริยะเวมาหมูนามเปียงท้าเลยนี่ดูไม่ชี้ดูอ่ะตะชาสิโอเคโอเคอุปตายนี่ลงทุบท่าเด้ตาตาจีก้องเนี่ยพี่เนาะจรเราเราถ้ายามาเว้เท่ไปไล่มั้ยอดูซะเลยดิยออืมโนโอเคตุฎามาเนลาแกพี่ก้องเลยเปียเนาะจรเราป่วยอ่ะตะเกียวจรเราญาติซ้อมมาเว้ป่วยปูดองก้องลาแกเลยเปียเนาะเอ้ยจรอลิ้นไม่แท้ไม่ได้มดิอ๋อเท่ครับขอเลยเปียตาตาจี45 47 47 47เนาะเจนเราโอ้เวเวโอ้47 47 เฮ้ยเฮ้ยตัวแก่ดาผิดแล้วตัวเซมาโพบามากกว่านี่แหละไม่อ่ะเรานี่เมเมเสร็จแล้วงาตีพี่ดาเมมากกว่ามาเสร็จแล้วใช่ๆๆใช่อ๋อไม่ใช่ออนได้ออนได้ออนได้เฮียอยู่บ้าพัดตัวแกพี่ฮะตุ๊ดมีตัวพี่เปลี่ยนมาเนนะพี่ก้องมาเลยครับตุ๊ดไอ้โพบาไอ้โพเปียเนาะจรเราอมัดกว่าตัวแกพี่เนาะจรเราไปดาเล
ာလေးကိုအစီအစီတာယောတာယောဟာမေးတက်တာထားပါတက်ကွန်ထည့်ထားပြီးပြီးအလိုစားတယ်ရောလို့မပြောမထည့်လိုက်တာလည်းလည်းလည်းဘာလို့ပုံပြီးမလားဟုတ်ရောထည့်နေသုံးညာတရားကြီးပါလေလိုက်လို့လို့တော့ညာပါဟေးဟေးဒါဆိုမချတော့ဖြစ်တယ်ကွာနိုင်ဖို့ပါကဲကျွန်တော်တို့တယူတရားနဲ့သူတာတို့ကတော့ကဲဝင်ရကုန်တော့အမှတ်တွေယူဆောင်သွားခဲ့တာဖြစ်တယ်ဗျနော်ဥပဒေတွေလုံးထုတ်ပေးတာပြီအသားကြီးအောင်ပါလေကိုရံကဂုံနဲ့ဆဲတယ်ဂွင်နဲ့တဲတယ်အောင်ပါလားဂုံနဲ့ဆဲပြီးဂွင်နဲ့တဲတဲ့နေရာမှာလဲငယ်လွဲချော်သွားခဲ့တာပါနော်ကဲတော့ကျွန်တော်တို့ဘောစီတွေကိုလည်းအထင်သေးလို့မရဘူးတကယ်ကစားအားတွေကောင်းကြတယ်ဒီအားကြီးပါလေတူတာအောင်ပါလေကွာရက်ဆက်တယ်ပြက်ခဲ့တယ်ဘာကြီးဟောင်းပါလေကိုရံကုန်မိသွားပြီသူတာဝေးသွားခဲ့တယ်ဗျာเนาะကျွန်တော်တို့အမှတ်ကတော့ဖိုးနိုင်အမှတ်ဖိုးနိုင်မှာဥပဒိုင်းစာပေထိုးထားပြီကောင်းနေဗျာစီးပေါ်မှာပဲ5 9မှာ5 9ကဲမကတော့5 9မှာဒီအားကြီးပါလေဒူတာကဲဖက်ခဲတာ5မကျော်တာဖြစ်တော့6 9မှာကိုပကင်ပြောရတိုင်းပါပဲမမအနောက်တန်လဲဆိုဟုတ်လားနောက်ပြီးတော့ဘယ်ရယူတာဟုတ်ပါလားပေါ့ကောထေပလာနဲ့နိုင်နေနားတာဒီမှာကတော့စစ်နိုင်ပြပါနားတာနားမနဲ့ဖြီးတာလေမနဲ့900 900ထောင်ထောင်ရယ်အဲ့ဟိုကျောင်းသားပွဲမှာကြီးတော်တော်ပြန်ရထားတာပဲတားမနဲ့နေ7 9အခုဒီမှာပဲယူပါလားကျင်းနေမှာမယူဘူးလားဘာမှမရဘူးဝေးကြီးကြီးနားနဲ့7 9ကဲအမှကတော့7 9မှာတူတ9ပြီကျောက်ဆရာကြီးတယ်ဟုတ်တယ်ဗျာမောနေမှန်းကြီးဘင်းမလောင်းလေဝေယံကုန်တလုံးထုတ်တာပြီသူတာကောင်းပါနဲ့ဆွဲစားရလို့အဲ့မှာဒီဒုက္ခရောက်နေသဘိုးနေနေအေးဘင်းဆွဲပါဘယ်ဘင်းကောင်းစစ်နှလုံးလေးတစ်ဝယ်လာနှလုံးအေးမြတ်စွာဘုရားသူလစ်ပြောင်းသူလစ်လာညောင်းနေနေညောင်းနေပြီကြော်တော်မအေးမင်းလည်းညောင်းဒီမုန်းဆရာကိုပြောမုန်းဆရာကဘုန်းနာမှာတလုံးတော့သူ့ကိုတလုံးမအစ်ကဟုံးမဟုံးမပေါင်းနေပေါင်းစမ်းပါစားလိုက်အေးနိုင်ပါကဲမကတော့အေးနိုင်ဖြစ်သွားပြီကဟဲ့ချေစီပါလေကဲဘာမဆိုဖြစ်သွားနိုင်ပါလေဒါရောဟမ်အမေရောတာကိုဆုံးနေအမိုက်မဆုံးဥရအိုင်အိပ်ပါအရာကြီးပါလေသတာကြီးဟာကိုရန်ကုန်မိတယ်ဗျာဘယ်နဲ့ကဲဝေးသွားခဲ့တာဖြစ်တယ်တို့အိမ်နိုင်ပါဘောင်းပါလေသူတာအိမ်နိုင်
9 or 8 9 8 9 8 9 8 9 9 8 ပါအမကတော့အမ9 8ပါဘုံနေရာအေးအေးလို့ရေးတွေပါဆွတ်နေရတော့တာရောက်ရင်သာသာကြီးချင်းခေါ်လာခဲ့ပြီပါသွားခဲ့တယ်သူတာဟောင်းလေဗျာတန်း8ပါတန်း8ပါအမကတော့8ပါတန်းအိပ်ပါနော်နေမင်းချန်နဲ့သသာကြီးခေါင်းဟောနေမင်းချန်နဲ့သသာကြီးဘွဲပြက်သွားတယ်ဗျနေမင်းချန်ဘက်ကပြက်တာပါနော်ရအောင်ခင်ပြော့ပြော့ဦးခင်ဟာကောင်းမှာကကိုရံကုန်ကလည်းဟာဖယ်နဲ့ထက်စေပြန်ပြီဟေးဖေးညာကိုဆဲနေတာအိမ်နာမမဒီဘက်နတ်ပြီးတော့ကိုရံကိုဘက်ကလားရသေးဘူးလေကြေးတော်ကျော်နေတယ်ဟုတ်ကဲ့ဟုတ်ကဲ့ကြေးတော်ကျော်နေတယ်အေးအာကျမကပါနဲ့ကိုရေကြေးတော်ကျော်နေတာယူ66 66ငါလုံးမလားမမီးရောမှာပြန်ကားလို့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ကိုဒီမှာတလီပဲယူရတာ68တော့ယူမလား68မယူတော့ဘူးသူမကောင်းပါနဲ့ဟာပြေပြောဟုတ်လို့93တော့ချုံးရင်တထောင်နိုင်ဘူးလို့တော့ဘာလုံးတော့အပြင်မှာယူရတာအပြင်မှာမဟုတ်ပါဘူးဘူးသူကနှစ်ပွဲဟိုမှာယူခဲ့ပြီလို့အဲ့လိုမျိုးဒါလို့ဒီပွဲကပြန်နိုင်လိုက်လို့ရင်သူကဘလို့နေနေကောင်းတယ်ဟေးသုံးသွားရင်ဘာမှမဝင်ဘူးကာဘူးမကာဘူးခိုင်းခဲ့မကတော့နိုင်တန်းပါဘူးကဘူးမပေါ်တော့ဖုံးပူလို့ကျောင်းသားသုံးနဲ့ဖြစ်လာတယ်ကိုရင်ကိုသုံးမှာမဖြစ်သေးပါဘူးဗျကောင်းနေဗျာသူတာစိတ်ကတော့ပဲ9ပြီဆိုတော့တည့်ရတာကျောင်းကြီးအရင်ဘူးလုံးရဲ့တော့စိတ်ကတော့ပဲ9ပြီဆိုတော့တည့်ရတာဟုတ်မလားကွာသူတာမင်းတို့စိတ်ထဲမှာ9ပြီလို့ရော်ရှိရတယ်ရှင်းပြချရအောင်ဟုတ်စိတ်ထဲမှာလေဒါပိုက်9ပြီပါလားလို့တွေးမိရလားမသိဘူးကွာရွာနေဘောဒီဘောဒီတရားတောင်းတာကွာစောချင်းတို့စော့အောင်နေတာကွာ9ပြီကိုတဲ့လားตาอย่าขอขอพี่นี่ไม่กินซะโดดนะเปิ้ลโซ่ทะเลบ่ดาสิบปีแล้วมองกูปกินจังเนาะปกินนี่บาเลยจ้ะโอ้ต่ายเนี่ยไม่ลุ่ลุ่ไม่ข่มน้อจ้ะต่ายแท้มีนี่ลุ่ตะมาจีก้องเลยเปียเนาะนายจ้ะกูนายจ้ะมาไอ้ลองดูค้ามาแทนกูว่าเออนายจ้ะมาแกแม่นายจ้ะมาผิวนี่แหละไม่พอว่ะแม่นี่แหละไม่ตุ้ยอ่ะတော့ဒီတိုင်းလေးပဲသီးခံပြီးကြည့်ไปပါလို့ဟုတ်ရလားဟေးကိုရံကုန်လေးချင်းထောင်ရလဲတမ်းပေါ်မှာယူဟာကြောက်ခမန်းလိလိတဲ့ဟေးအာယူပါကဲမကတော့တန်းတိုင်းမှာနော်ဘယ်လေချင်းလုံးတွေတွေ့လားနှလုံးအာကလောင်မထပ်လာတယ်ကိုကြီးဟမ်အာကလောင်မလားအော်ဟိုအစ်တက်ပြန်သိမ်းလိုက်တာโอเคโอเคတိုင်းတာချင်းလုံးတွေကပြီးရင်မင်းတို့ပဲစောရမှာကိုတို့ကပွဲကြီးရှိတဲ့ဒီပတ်သွားနေမှာမန်းကြော်တာမဟုတ်ဘူးကိုကြီးဖုံးဝါတာပူလို့လေတနေကုန်ကြီးလွှင့်တာဆိုတော့အစ်အချိုးမန်းနေမတွေ့ရတော့လို့စားရကြဒီကြည့်မှတ်တယ်ဟာဒီလေအသား2000တော့3000တော့ရှိတယ်တထောင်းအဲ့ဒီကျူကျူတထောင်းယူအာပြီးသွားတော့အမဘာမကွာအမပါဘာပရမဘွဲကကျွန်တော်တို့ဥပဒေနိုင်ထားတယ်ဗျပရမဘွဲကကိုအောင်နဲ့ပါသူတနဲ့မဟုတ်နော်ပြီးရင်ထောင်သက်ပါထောင်မသက်ရပါနော်ဘာပဲချေကဲနာတန်းနိုင်ပါကဲမှတ်ကတော့တန်းနိုင်ပါဗျာဒီအာယူပါလေးမာနေလာခဲ့ပြီဖတ်သွားပြီသူတမိသွားတယ်ကဲသူတဝေးသွားခဲ့တာဖြစ်တဲ့တော့နိုင်ကျန်းပါနာပါနိုင်ကျန်းနိုင်တာမှာဗျာကဲမနိုင်တာမှာ
ဝေယံကုန်မာနေမီတာဘီတူတာကောင်းပါတယ်တန်းနိုင်ပါအဲ့ဒီဆရာမင်းဆရာကဲကျူးလဲမပေါ်စာတွေလဲမတွေ့ရတော့ဘူးတိခံပြီးတော့တာကြည့်ပေးကြပါတော့အလင်းအကုံပါအလင်းအကုံသွားပြီကုံတာတော့ဖုံးသွားတနေကုံဆိုတော့ပူပြီးတော့လေခဏလုံးလုံးမသွားတော့အဲ့ကြောင့်ကျွန်တော်ပထမပွဲချပလိုက်တောင်းသားတို့ပွဲပြင်နိုင်သွားလေတဲ့ចောင်းသားတို့နိုင်သွားပါလေကြီးလေးရေနော်ကျွန်တော်ပေါ်တဲ့မှန်လေးတွေတော့ဖတ်ပြပါမယ်နော်ပေါ်တဲ့မှန်လေးတွေကိုတော့ဖတ်ပြပါမယ်ကျွန်တော်တို့ကပေါ်တဲ့မှန်လေးတွေကိုဖတ်ပြပါဘာမှမပေါ်ပါဘူးဘာမှဖတ်လို့မရဘူးဟမ်ဟာစီဘာလဲကွာကဲမှာကတော့နိုင်တန်းမှာမိသွားပြီသသားကြီးပြန်ဆယ်ထားပြီကိုရံကုန်တလုံးထုတ်ပေးတဲ့သူတာဘောင်းလုံးနဲ့ဗျာခုနှစ်ပေကိုခုနှစ်ပေကိုတကယ်လို့စိတ်ထဲမရှိသလိုစော့နေတာဗျာနော်ကဲကောင်းလုံးပါလေနော်သသားကြီးဝန်ဆက်ဝန်ဝန်ပွဲကပြတ်သွားတယ်ဗျာနော်ဟာကောင်းပါလေသသားကြီးဟုတ်တယ်လို့မာကောင်းမလေးတွေမရှိပါဘူးတရားယူပါကိုမကင်းမန်းကြော်တယ်တော့ချစ်အောင်ရေမန်းကြော်တာမုံကြီးတနေကုန်ဆိုတော့အကိုဖုံတော်တော်လေးပူပြီးစိုးသွားတော့တက်လာအဲ့ဒါကြောင့်ကဲတန်းနိုင်ပါဗျာနော်အစ်စ်အစ်စ်သာမင်ကနေတော့ပါဥပမေတက်လာကျောင်းသားတို့တုံတုတာတို့တုံမဖြစ်သေးပါဘူးဗျာနော်တုတာတို့တုံကြအရင်ပြည့်လွန်နေတယ်အဲ့ဒါကြောင့်အေးသသားကြီးပိုက်တိုးသွားတာဖြစ်တဲ့အတွက်11 9မှာဟုတ်ပါပါမာပဲရှုပ်ဟုတ်လေကဲမှာ11 9မှာတော့9တက်မှာဟုတ်ပါဟုတ်ပါဟုတ်ကဲ့စော်လေးတွေမရှိပါဘူးစဖတ်မဲ9တက်မှာကင်းလေးလာကွာမင်းကဲအလဲပင်းနိုင်ပါဗျာအမှတ်ကတော့ဂျပန်စာနေတဲ့ပါကဲကိုရံကုန်စားပြဗျာဟိုတာပြီးဦးတိုင်းနေဟာကိုရံကုန်စဲတဲ့ချိတ်တည်နေခုံနေနေရောကျွန်တော်ကျန်တဲ့ကိုကာနမ9000လောက်ပဲရမှာတော့ကိုရံအားရပါရရလေခါပြောလို့ငါလို့ရတယ်ငါပြီးပြီဟုတ်ကဲ့လက်ချောင်းလက်ချောင်းဘာရောဘာရောရတယ်နော်ခိုင်ခိုင်တယ်ဟာရှာကြည့်တယ်နော်ငါအားမျိုးပို့ခိုင်းလိုက်ရတာမြင်လို့မမြင်လို့ဘာနာလူလေးပို့သိကြတော့သိရတယ်ဗျာပြောပြလို့ရဟုတ်ဟုတ်ကိုရောင်းကိုရင်းလိုက်ပို့သိလိုက်ပို့သိတယ်အဲ့ဒီဘန်းနဲ့ပတ်အဲ့ဒီဘန်းနဲ့ကျွန်တော်ဆိုင်နေနေဦးတနေ့ကိုလောက်ကြောင်းပါကားလေးပြရပြီဘာကြောင့်မလဲဖြစ်နေတယ်လို့ပြောပေးနော်เฮ้ย11 9 9มาเนาะจรเออได้โอเคโอเคมั้ยอุ้ยปาดาอุ้ยปาดิกูยังโทรได้ตาตาจีมาเดินลาไปมีวีตุดามาเดินตัวบีกองมาดิต้วย9มากูยังก็တော့ပြောบีอ่ะเนาะจรเราก็တော့ดาบีดิบาเนาะจรเราต้วย9มาเนี่ยกูตัดชินนี่ยาเกวจี้อะไรเหมียวทวาเกเลยเนี่ยเนาะไอ้บรอดก็ไม่ใช่ไอ้บรอดอ่ะแหละไม่ด้วยไหนกูว่าตะลงอ่ะไม่เหยียดได้ห่าจี้ดิเลยเย็ดเสร็จเลยเอาเงินเรากูซ่อมซ่อมมาด้วยเอาดิโล2กวยชุเลยไฟเลยฮะโอ้โหมาเลยไอ้โหตะแกโลไอ้ไฟในมันชงอ่ะอุ๊ยรู้ไม่ซ่อมกินนายด้วยบ่าဟုတ်ကဲ့အဲ့ဘွယ်မှာရှင်းသွားနေခဲ့ရှင်းဒီလိုရှင်းသွားလို့ပြတ်ဆိုးဘူးညရတော့ဘွယ်ပေါ့နော်အဲ့နော်ဟုတ်လားပြန်ကြည့်ပါဦးဆောက်မှာဘွယ်မှာပြန်တဲ့ဘွယ်မင်းကနေတဲ့ဘွယ်ဆက်ခဲ့တာနော်နဲ့အဖိုင်းနိုင်ဥဒပါတို့ဟုတ်ကဲ့ပါဗျာနော်ဘွယ်ကငါဘွယ်ဘူးသူကဆက်တာဥဒတို့တော့ចောင်းသားတို့တော့ဖြစ်ပါဦးဗျာနော်ရတယ်မှာဟိုလေတော့ចောင်းသားတို့မရဲသေးပါဘူးနော်ကျွန်တော်ဒုတာလူပီယာပြေးနေတယ်ဟုတ်ကဲ့ပြေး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 ပါဦးဟုတ်ကဲ့မင်းတင်းလုံးနဲ့မင်းရဲ့ထင်းနေဝေတွဲနိုင်ကဲမကတော့တွဲနိုင်ပါဗျာနော်ဘူယံကုံတော့အမတ်တာနဲ့ဥဆောင်လာရပါလေဘာလို့ကျွန်တော်တို့ပြင်လို့ဘာလို့ဝေးကြည့်တယ်ဟောဆက်တာဟိုးထားပြီဗျာဟောနေတာဒီဟာဟောမာတယ်နိုင်တွဲပါ
ကျွန်တော်တို့တပွဲလို့ရှာတယ်ဟိုကောင်လေးတွေလည်းမစိုးရဘူးလက်တဲ့အရာကောင်းပါလေကျွဲနိုင်ပါကြနော်ကုမန်ဆနမဆနမကုမန်နော်ဒါနဲ့ဒါလူချင်းကြီးရလဲလားအမတ်တန်နဲ့ဘဝနဲ့ပေါ်နေတာကြီးရတယ်နော်ဒီအားယူပါ play ဟောလမြန်သုံးနဲ့တုဒ္ဒရတော့ပေါ့ပြေးပါဟုတ်လို့တုဒ္ဒရတော့မစော့တာပါနော်ဟောလမြန်သုံးနဲ့ဒီအားယူပါ play ရှောင်းမှန်းရှောင်းရင်ကြောက်တော့တုဒ္ဒဟောလမြန်နော်ဟောလေတိုင်းရောဒီတော့တော့ဆိုးနေပြီဆိုးနေမင်းရကြတော့မှာမသိကြဘူးဟိုးဘုကခင်ကကျွန်တော်ဇေယျဘော့ခေါ်အောင်လုပ်ပြီးတော့အဲ့ဒါကျွန်တော်ကပြန်လောင်းနေဖြုံးတယ်ဒီတော့ဝမ်းမှန်ပါဗျာဘယ်ဘောပဲနေဟုတ်တယ်ကုံပဲခုခုပဲလောင်းနေတော့ဘွဲခုနဥပတိုင်းနဲ့ဘုနေနဲ့ဘွဲခုချင်းနဲ့ဘွဲစောသားလို့ဘွဲဟိုဘက်ကလည်းသာတာသာတာဇေယျယူပါသာတာကြည့်ကြည့်လေโอเคลูบิซาเบก็เลยแน่ๆวีตั้วเกราผิดแต่ตัวจ้าไอ้เจ้าอมักก็9จ้วยบาเอาเลยเปียกูยังคงโน3ม้วยไหนท่าเรามาไม่ซ่อดาบามอลเมียนก็5,000 5,000 รอบเปลี่ยนขอนี่บาเลยเนาะ9จ้วยจ้วย9มาจ้วย9มาด่าเนี่ยจိတ်ပြီးတော့ซ่อတယ်ม้วยนี่แหละที่ม้วยนี่เนาะရှင်ထဲမှာချိတ်ပြီးဆော့နေတဲ့ပွဲတွေပါဒါဗီတွေเนาะညီမဟောပါတယ်ဝင်းပေါ့ခနိုင်တွဲပါပထမပွဲကဒါကိုအောင်နဲ့ဆော့တဲ့ပွဲကဒါလူပြီးလို့ရှုံးသားပါတယ်ကိုအောင်နဲ့ကိုရံကုန်နဲ့ရှုံးသားပါတယ်ဇလုံးထုတ်ပေးလိုက်ပြီတူတာအားကောင်းပါတယ်ပါဆွဲနိုင်ပါလေဘုံရောမှာပြောင်းသွားတာเนาะဒီတော့ကြောင်ဖို့ဆေးရှိသေးလားကိုကြီးတဲ့မနောက်နဲ့လို့ကိုကိုကြီးဒီနေ့ဒီနေ့အလဲမလာဘူးလားတော့ဘာလို့မလိုက်ခဲ့အောင်ဟိုကုမင်းသားကြီးတို့လည်းလာတယ်လေ29မလာလားမလို့လားจ้วยไหนมาเวทวาแก่เปลี่ยนเลยเนาะ9จ้วยบาจ้วยบาพวกเอาพวกมาดูรอกว่าเรียนบาเล่โหราบีตุดาไม่ไหวตะตาจีอ๋อก้องมาเลยเนาะตะตาจีเนาะซ่อตัวจ้าจ้วยบาตะเกียงก้องมาเลยเนาะนี่อี้เป็ดรู้เปลี่ยนตัวละอ๋อโอเคกูตีไอ้เจ้ามาเนี่ยวิวไซด์วะเนาะพี่บาดูดาพี่ตัวเปียมูไตมาเนี่ยบีโกยังกงตะลงทุบตาเนี่ยตูดาบัดตัวแกบีบ้ามาเลยซวยจ้ามาตวยตั้มมาเลยเนาะตวยตั้มมาเดี๋ยวมาก็ตวยตั้มมาเปียเนาะเรียลิตาเล่หายเรียกว่าซะดาจีอากูยังกูมีวาบีตูกาก้องไล่ล่ะครับဟုတ်တမ်းပါဟုတ်တမ်းပါဘူရံကတော့တကယ်မှန်ပြည့်ထန်ပြည့်နေပြန်အော်ခြေတော်လုံးရိုက်ဟယ်လိုပြောနေနေတယ်ဟုတ်เนาะကျွန်တော်တို့ကိုရကြီးလို့တကယ်ကောင်းတယ်ဟမ်လေးအားမလို့လေဝေးတဲ့ကိုကြီးလေးဆက်ကောင်းပါတယ်ကောင်းပါတယ်လာသေးဘယ်ဒီတော့ညှိကုန်ပြီဗျာเนาะဝင်းတက်လာတယ်ဟုတ်ပါတယ်ဗျာเนาะကိုဒုဒအားပေးလိုက်ပါလေပြောပေးပါအောင်ကိုပကင်းနဲ့အောက်ကညီလေးပြောပေးမယ်နော်ပေါင်းမမသားလေးပုံမှန်လား No ကဲဟုတ်တမ်းပါဟုတ်တမ်းလေချင်းလုံးအစ်စ်တလုံးတင်းလိုက်ပြီလားချင်းလုံးအစ်စ်တလုံးဟုတ်ပါပါ
မရှိဘူးလေတိတ်အေးမဟုတ်လေជីជីလောင်အဟောင်းကဒီမှာအစ်စ်တလုံးသိမ်းထားလိုက်အောင်ကောင်းသွားခဲ့တာဖြစ်တဲ့သူက point ဆိုတဲ့အမှတ်ကိုတော့ရောက်ရှိသွားခဲ့တယ်။ကောင်းတယ်။ point ကျွဲပါ point တန်းပါဗျာနော်။ကျွန်တော်တလုံးပဲထောက်လာတယ်လေ။ဟုတ်ရဲ့လေဒီမှာဒီမှာအဟောင်းတလုံးထည့်ထားတာ။ဟောโอเคโอเคโอเค။ဟောကောင်းပဲဟော။လုံးပါနဲ့ဝါအဟောင်းမှမရှိတတ်ဘူး။တော်တော်လည်းပိုက်ခဲ့ပြီလားဖြူလေတဲ့ဟေးဟာရီကပြီးရင်ကိုတို့မခတ်ဘူးလူတို့ပဲခတ်ရမှာပဲကိုတို့ကပွဲကြီးရှိရပတ်သွားတယ်မှာဒီမှာပဲသူတို့ကဆော့မှာဆော့မှာအဲ့ဒါကြောင့်မို့ကိုလည်းမြေတန်းကြီးကဝယ်မပေးနိုင်ဘူးအဲ့လိုကြောင့်ကိုလည်းလူစုံမရှိဘူးလောက်ဒီမှာဆော့ရမှာဟုတ်ပါဘူးဒါခါတိုင်းကိုမျိုးကွင်းမှာတော့အလုံးကြီးများတယ်ဆိုတော့ဘာဖြစ်ဒီမှာရကိုဝဲကိုဝဲဆိုင်ဝဲစားစားရရအဲ့လိုကဲအမကတော့11 point ပါဒီမှာကိုရီးယားဘလိုနေနေအမြင်နဲ့မနေဘူးလေခတ်မဲ့လူတွေကဒီမှာကြံခဲ့ကွာတလုံးတလုံးချပြေးခဲ့အဲ့ဒါဘာမှလည်းဟိုမှာယူသူတို့ကဆော့နေခဲ့ကိုရီးယားပွဲကြီးရှိရသွားတာဟဲ့ခါနေကြတယ်သုံးလေးရက်လောက်နေမှာတစ်ခေါက်ပြန်လာတယ်။သိင်းလည်းမသိင်းနိုင်ခတ်တဲ့ကလေးတွေပဲမှာမှာတကယ်ရတယ်အားကြောင့်။ချင်းတော့ခဏခဏပြောက်။ကိုခတ်ချင်တဲ့ချိန်ကြီးရှိတယ်။ကဲ12 point ပါ။ဟုတ်ကဲ့12 point ပါ။ဟုတ်ကဲ့ပါတော့။ကိုရံကောင်လည်းမလွတ်ဘူးလေဟုတ်တယ်ဗျ။ကိုရံကောင်လည်းချင်းရတော့ဆဲတာ။ကိုတင်ကိုဘွိုင်းတွဲပါဟာဒါလည်းအောင်ရလာမယ်ထောက်လိုက်ပြီပါရဆာရတာဟောအောင်ရလာတာလေခုနပြီမတော့ကျွဲကြီးတက်ချင်းကိုကြိုက်တယ်ဗျာဟုတ်ကဲ့ပါမလိုက်သားလေးရေလို့ဟာကဲတွဲပွိုင်းမှာဘာမဆိုဖြစ်သွားနိုင်နေနေပြီနော်ဘိုင်ကခုနှစ်ပေဖြစ်နေတဲ့တော့အမားမခံဘူးပြန်နော်ပထမဝယ်တော့ကိုရံကုံနဲ့ကိုရံနဲ့မှာကပွိုင်းတွဲပါကိုရံကုံတို့ရှုံးထားတယ်ပြန်နော်ဒါတော့သူတနဲ့ပွဲပါဟေးရံပါကိုရံကုံထိုးထားပြီသသားကြီးဒီမှာပဲသသားကြီးဟာမိသွားပြီကိုရံကုံမိသွားခဲ့တယ်ဗျာတွဲ point ပါကဲမတွဲ point ပါဗျာကဲတွဲ point ပါဗျာနော်ကဲကိုရံကုန်ဒီမှာပဲစားပြီးပေါက်သွားတာဖြစ်တဲ့တော့ဟုတ် point ပါဟုတ် point ပါဒါကြီးတိတိတတာတဲ့နေမလားလို့ကပလူးဆပ်ဝဲရှိတာကိုမရှိပါဘူးဗျာနော်ကိုရံကုံညင်ချက်ပဲတဲ့လက်ကတော့တဲ့ဟုတ်ပါတယ်ဆယ်လဲဆယ်တယ်နော်ဒီရကိုရံကုံဒီဥဒီကမွေးမိဖားတဲ့တူတာပါပဲတဲ့လောက်ပါအောင်လို့ကိုပကင်းနေဟုတ်တယ်ဗျာနော်တကယ်ပါဒီဥဒီကမွေးမိဖားတဲ့တူတာပါနော်ဟဲ့ဥပဒိုင်းစားပြီးဘိုင်မကျော်တာဖြစ်တဲ့တော့ကိုရံကုံစားပြီးပြန်ထိုးရမယ်ဗျာpoint ဟုတ်ပါရှင်းခုံစရာတင်မလာချိန်ကတော့ရောက်ရှိလို့လာခဲ့ပြီဗျာနော်မာတင်ထားပြီဟောမာတယ်နော်တက်ချင်းတကယ်ကိုခုနှစ်ပေကိုကြောက်စရာကြီးဝယ်ရတော့ပါလို့ဝယ်မယ်ဝယ်မယ်ဟေးအောင်းနေဗျာတူတာ point ဟုတ်ပါဖြစ်တယ်မလားဖြစ်ဦးလားကဲတော့ပြီးပြီတော့ဟုတ်ကဲ့ပါနော်ပွဲပွိုင်ပါသသားကြီးဝန်ဝန်ခေါင်းအုံးကြီးပွဲကမဖြစ်လိုက်တယ်ပါဘူးပြေနော်ကျွန်တော်တို့ဝန်ဝန်ပြီးတာမဖြစ်ဘူးဝန်ဝန်ပြီးတာရှင်းဖြတ်တယ်ဟေးပွဲကတော့ဆုံးသက်သွားခဲ့တာဖြစ်တယ်တော့
โอเคครับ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 มาชี้ดูป่ะครับไล่ชาอีกแกนึงเนี่ยเนาะกวยางกูก็တော့ဒီป่วยมาတော့တော်ยาวอ่ะเลยเว้ยแกงโอ้เรามาก้าวมาเลยเนาะจ้ะเปเปรี่เนี่ยโอเควงยาวจิชูเนี่ยเดี๋ยวชินเนี่ยโทรไปเจื้อตึมาเลยทั้งกุยดีนะสุดมาดิ